ချမ်းပြည်နယ်မြောက်ပိုင်းလာရှုမြို့နယ်အနီးဝန်းကျင်က MNDA ရဲ့ထိုးစစ်တွေကို၄ရက်ကြာယာယီရပ်နားမယ်လို့ဇူလိုင်လ14ရက်နေ့ရက်စွဲနဲ့ MNDA ရဲ့စစ်ကော်မရှင်ကထုတ်ပြန်ထားပါတယ်။ဒါပေမဲ့ဇူလိုင်လ14ရက်နေ့ညပိုင်းအထိလာရှုမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေစဉ်လို့ဒေသခံတွေကပြောပါတယ်။တရုတ်နိုင်ငံမှာဇူလိုင်လ14ရက်နေ့ကနေဇူလိုင်လ16ရက်နေ့အထိအာနာယကွန်မြူနတီပါတီရဲ့တတိယအကြိမ်စုံကြီးအစည်းအဝေးကျင်းပဖို့ရှိနေတဲ့အတွက်ဇူလိုင်လ14ရက်နေ့ည12နာရီကနေဇူလိုင်လ18ရက်နေ့ည12နာရီအထိလာရှုမြို့တဝိုင်း MNDA ရဲ့ထိုးစစ်ကိုယာယီရပ်နားမယ်လို့စစ်စင်ရေးယာယီရပ်ဆိုင်မယ်လို့ထုတ်ပြန်ချက်မှာဖော်ပြထားတာပဲဖြစ်ပါတယ်တရုတ်နိုင်ငံဘက်မှအစည်းအဝေးရှိတဲ့အတွက်ကိုကန့်နေ၄ရက်လောက်တိုက်ပွဲနားဖို့ပြောနေပြီးစစ်ရေးအခြေအနေကအချိန်မရွေးပြောင်းလဲသွားနိုင်တယ်လို့ဒေသခံအမျိုးသားတစ်ယောက်ကလည်းပြောပါတယ် MNDA ဘက်ကထိုးစစ်ရပ်နားဖို့လက်ရှိနေရာမှာခံစစ်ပြင်ဆင်ထားဖို့ရန်သူဘက်ကတိုက်ခိုက်ပါကတံမြန်ခုခံတိုက်ခိုက်ပိုင်ခွင့်ရှိသောနေပေဒေတာအတီတီက MNDA တပ်ဖွဲ့ဝင်တွေအနေနဲ့အရာရှိတွေရဲ့ညွှန်ကြားချက်ကိုလိုက်နာရမယ်လို့ထုတ်ပြန်စာမှာပါရှိတာဖြစ်ပါတယ်။